မင်္ဂလာရှိတဲ့နေ့သစ်ဖြစ်ကြပါစေ။ဇန်နဝါရီ5ရက်ကြာသပတေးနေ့မနက်ခင်းအတွက်မြန်မာနဲ့ကမ္ဘာတဝန်းကနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်တော်ကိုသွေးပါ။2023ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်တဲ့85နှစ်မြောက်စံရည်သူလူလည်ရေးနေ့ထိုင်းမှဖြစ်တနင်္ဂနွေမှာရှိတဲ့အကျဉ်းထောင်တွေကအကျဉ်းသား9000ကျော်ကိုလူငင်းခွင့်ပေးခဲ့ပါတယ်။ဒီလိုလုပ်ပေးလိုက်တဲ့အထက်မှာနိုင်ငံရေးကျင်းသားနေရာပဲပါဝင်နေတယ်လို့နိုင်ငံရေးကျင်းသားကွန်ကြီးဆောင်ရှောရေးအသင်း AAPP ကမနေ့ကထုတ်ပြန်ပါတယ်။အနာသိမ်းပြီးတဲ့နောက်ပိုင်းလူ 13,356 ကိုဖမ်းဆီးထိန်းသိမ်းခံရတယ်လို့လည်း AAPP ရဲ့စီးရင်ရသိရပါတယ်။မနေ့ကလွတ်ပေးလိုက်တဲ့အထက်မှာရခိုင်ပြည်နယ်မှာရှိတဲ့စစ်တွေဘူးတီတောင်တန်တွဲနဲ့ကြောက်ဖြူအချင်းထောင်တွေကနေအကျဉ်းသား300ကျော်လွှတ်ငင်းခွင့်ရရှိခဲ့တာဖြစ်ပါတယ်။ဒါမဲ့အာဂရီလိပ်စားမှုတိုက်ဖြဲဥပဒေနဲ့ပြစ်ဒဏ် 73 နှစ်ထိကြာခံနေရတဲ့ရခိုင်ဝန်ကြီးချုပ်ဦးညီပုပါဝင်ဆိုရဖွဲ့ဝင်ဝန်ကြီးခေါင်းတွေကတော့စစ်ကောင်စီရဲ့လူငင်းခွင့်ပေးတဲ့အထက်မှာမပါဝင်ပါဘူး။သူတို့ရဲ့ရှင်းနေဦးငင်းချန်းကျော်ကဒါနဲ့ပတ်သက်လို့ခုလိုပြောပါလိမ့်။ရခိုင်ပြည်နယ်မှာတော့လူငင်းချန်းပါဝင်တဲ့ပတ်သက်ပြီးတော့ကျွန်တော်တို့တရင်ကြီးတိုက်ပေးကြတာပေါ့နော်။300ကျော်လောက်တော့ပါတယ်လို့တော့ပြောတင်ကြနေပေါ့။နာဆာကကပြည်တဲ့လွန်ကြီးခွင့်အမိဆိုတဲ့ဟာပေါ့လေကျွန်တော်အမိမိမိက2023မှာလည်းမပတ်သက်တဲ့ဟာလို့ပြောရမှာပေါ့ဒီမှာကျတော့လူတက်မှုတွေမတည်မှုတွေနောက်တခြားသောကျွန်တော်တို့ဒီလက်နက်မှုတွေပေါ့လေလက်နက်မှုတွေငွေစေဝါမှုတွေမပါဘူးပေါ့လေအဲ့ဒီဟာနဲ့ဘာဖြစ်ရင်တော့ကျွန်တော်တို့ကျန်တဲ့အမှုတွေအကုန်လုံးပါတယ်လို့ပြောလို့ရပါတယ်အာဂတီနဲ့ပတ်သက်တဲ့အမှုတွေကတော့နာဆာကရဲ့အမင်းကြရဆိုတော့မပါဘူးပေါ့လေကျန်တဲ့ဒီ905အမှုတွေဆိုရင်တော့သူတို့6ပုံတပုံလောက်တော့ရမယ်လို့ထင်ပါတယ်ပုံစံများများကတော့အမီးတဲ့စတဲ့မှုတွေပေါ့လေအော်ဦးညီဘူးကိုပဲကျွန်တော်တို့တီချာ905နဲ့ဆွေးတာရှိတယ်နောက်ကိုမင်းအောင်ကိုဆွေးတာရှိတယ်ပေါ့လေဆိုတော့အဲ့ဒီ905နဲ့ပတ်သက်တဲ့အမှုမှာဆိုတော့သူတို့ရနိုင်တယ်ပေါ့6ပုံတပုံကျန်တဲ့အာဂဒီနဲ့အာဂဒီနဲ့ပတ်သက်တဲ့အမှုတွေမှာတော့မရနိုင်ဘူးသူတို့မြောက်ကပါသူတို့မြောက်ပဲပါတယ်အဲ့ဒီဟာမှာကျတော့တခြားပြည်မှုတွေကျတော့လွမြောက်လာတဲ့သူတွေထဲမှာတော့နိုင်ငံရေးမှုနဲ့အကျဉ်းချခံရတဲ့သူတွေမပါဝင်ပဲတခြားရာဇဝတ်အကျဉ်းသားတွေသာလွမြောက်လာခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ဝန်ကြီးချုပ်ဟောင်းဦးညီပူမှာပြည်နယ်ချခံရစဉ်အတွင်းမျိုးလုံးတစ်ဖက်တိုင်ဆွဲကပီဝေနာခံစားနေရသလိုအမြင်အာရုံချုပ်တဲ့နေတဲ့အတွက်စိတ်ကုသခွင့်တောင်းခံထားရမယ်ကုသခွင့်မရသေးပါဘူး။ဝန်ကြီးချုပ်ဦးညီပူပါဝင်အစိုးရအဖွဲ့ဝင်ဝန်ကြီးဟောင်း၅ဦးလုံးဟာဖမ်းဆီးတခံရခြင်းကစလို့စစ်တွေအကျဉ်းထောင်တွင်မှထိန်းသိမ်းခံနေကြရတာဖြစ်ပြီးမိသားစုတွေနဲ့လည်းတွေ့ခွင့်မရရှိခဲ့ဘူးလို့ဦးညီပူရဲ့သမီးဖြစ်သူဒေါ်ကြည်ကြည်ဦးကပြောပါလိမ့်မြန်မာရွှေဈေးဟာဒီဇင်ဘာနောက်ဆုံးပတ်လောက်ကနေစပြီးဖြည်းဖြည်းချင်းမြင့်တက်လာတာ26,900ဝန်းကျင်ကနေမနေ့ဇန်နဝါရီ4ရက်နေ့မှာ28,200ဝန်းကျင်အထိရှိလာနေပါတယ်အပရွှေဈေးမြင့်တက်သလိုနှစ်ကုန်ပိုင်းမှာဝယ်တဲ့သူတွေရှိတာကြောင့်ဈေးတက်လာတာဖြစ်ပေမဲ့ဒီထက်အများကြီးတော့မတက်နိုင်ဘူးလို့ရွှေဈေးလေ့လာသူတွေကပြောပါတယ်ရွှေလုံငန်းလုပ်ကိန်းနေသူတယောက်ကို BBC ကမေးကြည့်ရမှာတော့ကွာကဘာစီတက်လို့ဆိုတက်တာဒါတော့ကဘာစီတက်5,600လောက်အောက်ရောက်ပြီဆက်တယ်တော့ပြောမရအောင်အခုတော့ကဘာရွှေစီးကတက်လာတော့လူလဲဟိုပေါ့အဝယ်ပေါ့ဒီလိုနှစ်ကူးပြင်းနှစ်ကူးဆိုတာနှစ်ဆဆိုင်ဒီလိုတည်းလူတွေကလည်းဝဲလာကြတယ်ဆုလာကြတယ်ဒီစိတ်အရက်ဝယ်ပေါ့အရက်ဝယ်လေးတွေများလာတက်လာရင်ဈေးလေးကပါလာတာဒါတော့ခုနကျွန်တော်ပြောသလိုပဲကဘာစီတက်ဆိုမြမရှိစီကနည်းနေ20ဝယ်လောက်တွေရောက်နိုင်ပြီမယ်ကျတော့ရေလိုကြီးတားရင်ဟောရရင်တက်ဖို့သွားတော့ဘယ်လိုလဲအကြောင်းရာမျိုးမျိုးရှိတာပေါ့နိုင်ငံရေးပေါ်မှာလည်းမြည်ပြီးတာနိုင်ငံရေးကြောင်းနိုင်ဦးနိုင်ဆိုတခုတက်လာတယ်ဆိုတာလည်းဒီလိုနိုင်ငံရေးအရှင်နေပေါ်ပါလေလူတူပြလူပြကြောက်ဝယ်ဝင်ရနေပေါ့ဈေးကအဲ့လိုဖြစ်သွားတယ်တကယ်တမ်းအကုန်လုံးကဝယ်ရက်ဝယ်ပေါ့ရက်ဝယ်ဆိုဒီတိကအဝယ်ကပြည့်တော့ပြည့်တယ်သူတို့တောင်ပြန်ရောင်းကျင်နေတယ်လို့များတယ်ဘာလို့ဆိုအမြင်သေးမှမိထားတဲ့လူတွေများတယ်ခုနကပေါ့28နဲ့ဒီ38သိန်းကြားမှာအင်းတို့ရဲ့အပဝင်းရင်မှာမိထားတဲ့လူကရမ်းများတယ်။အဲ့တော့တကယ်လို့ဈေးတက်လိုက်ထုတ်ရောင်းနေတဲ့လူကလည်းပေါ်တယ်။လူတွေကအကုန်လုံးဝယ်ပြီးတော့အမြင်သေးမှမိပြီးစမ်းသွားကြတော့ဝယ်နိုင်တော့တာပါပဲဒါပါပဲ။ဈေးကတော့ခုတင်ရတော့ရောင်းဝယ်ရတော့ပုံမှန်ပါပဲ။ခုတက်တယ်ဆိုတော့လည်းအများကြီးတက်တာတော့မဟုတ်3,000လေးတက်တာ။အရင်တော့တနေတဲ့တော့တိတ်ချီပြီးတော့တက်တာရှိတာဆိုတော့ခုဒီ2,300ကတော့ဒီလောက်ကတော့တက်မှာ။အဓိကကမ္ဘာကြီးကတားတက်နေကြတယ်ကျွန်တော်ကစီကကြနေတော့အဝယ်လေးနည်းနည်းလိုက်လာရင်ဈေးကတော့သူ့ရဲ့ရောက်ချင်တဲ့ဈေးလေးကိုတော့ကြောက်ချင်တာ။ဒါပေမဲ့ဈေးရှိပြ28,600ဝန်းကျင်လောက်ရှိတဲ့နာ။ဒါနဲ့ကိုယ်နိုင်ငံဈေးတဲ့ပုံအများကြီးကျနေ။ခုလေပြရတော့လေဈေးကိုတက်လို့မရဘူး။တက်လို့မရဘူးဆိုတော့3,000လုံးတော့ပါတော့လည်းထိန်းနေ။ခုတောင်ဒီနေ့ဆိုတိတ်အချင်းနဲ့မကောင်းဘူး။အဲလိုမျိုးပေါ့။ခေါရင်ရင်တော့ရင်လို့တော့လုပ်မရဘူး။ဈေးဝင်ကစားလို့မရဘူးပေါ့လေ။ဈေးလည်းဆိုတာကျွန်တော်တို့တို့ကဈေးတွေပါလေပမာကပါစရတာဒီရှင်လုံးလေးလုပ်နေတဲ့လူကိုစောင့်ကြည့်တာ။ခေါ်ပြောတာတော့ပြည်ရင်တင်းရုံလာတာတော့ပေါ့ဗျာ။အဲလိုမျိုး။တင်းရုံသူတို့လာထိုင်လာပြီဆိုရောင်းဝယ်လုပ်မရတော့ဘူး။မလုပ်ရတော့ဘူး။အဲ့ဒါဒီကောကနေပြောလာတာ။ကျွန်တော်ကလည်း28ချက်ပေါ်ဖို့ဆိုတာတော့မလွယ်ဘူး။ဒီမှာတရောင်းကလေးဖြစ်တဲ့ရင်တော့လူတွေစုစုတဲ့မျိုးကတော့ကြောက်ရွံ့နေတယ်။ဒီနေ့တည်းကတော့56,000တော့တက်သွားတာပေါ့။တကယ်တည်းခဏနေပြီ။
Sekarang ini kita cipin ni dulu ya, tidak cuma internet pihaknya tunggu dulu ya, belu tidak kini kita pihak ni. Ini cuaca internet petak kenari tidak lima. Januari tunggu ni ni bengah salur internet pihak tunggu ya ralu le tiap hari. Jangan semua kubu buka pihak pihak ni. Siapa yang tinggal nak sekarang sini tidak kagoi tidak di tidur muka semua sihir sekarang ini mah. Nampak nasi ni lebay mereka internet lain ni petak kenari. Ini sekarang ini mah kiyuan ini misuk kenari. ไอ้แม่ผิดตัวเสียช่างปีดูรีฮาเลยแต่ละจะลากูเนี่ยส่งทางกันนั้นตัวละเดือดเสียช่างคุยปีดูรีกับพี่ว่าเลยที่เนี่ยเจ้าหน้าที่ต้องยังยันนี่ต้องนายเข้ามาไอที่ว่าเป็นคู่เดียดอินเทอร์เน็ตไลน์พี่ยาปีเจ้าเนี่ยมือไปเซ็มกัดต้องกูเล่าอินเทอร์เน็ตต้องรู้ไม่ยากที่บุลูที่ตากันนี่กับพี่ว่าเลยสกายแตงเนี่ยก็จะไปยันแตงเนี่ยมาอินเทอร์เน็ตต้องพิมพ์หูเนี่ยที่ตากันนี่เจ้างูที่ตากันจะอู้พี่ว่ากัน ไม่ติดต่ออะไรรู้ไม่ยากเนาะตัวใหญ่ไม่ยากไม่ติดต่อก็ต้องเลยจ่ายตังค์ไปไหมตรงนั้นได้ไหมไม่ต้องไม่ตัวละรู้ได้รู้อาจจะกลับมาเลยกูได้หามยายเรามากูนายยาวเนาะว่าที่ที่มาตลาดลงโชคขนาดยาวเราเป็นแนวโน้มเลยส่วนต้องเราจะเลี้ยงในมีชีวิตแต่แม่จะช่วยอะไรพี่ๆกูมาเราสร้างชนะมุดามิวโรพี่ส่งยาเจ้าเพื่อสร้างอะไรให้เขาบอกแม่งเลยตัวส่วนแม่งเลยต้องสร้างมีชีวิตเนาะ ไปโชว์ที่ไหนก็สาวนะอารมณ์ยุโรหรือว่าชาติยาเราไม่ใช่ชินีดีถ้าเป็นกี่ยี่เนี่ยที่ตากับกูยี่เจ็ดเนี่ยสกังสีพวยเช้าไม่เช้าขนาดที่ด้วยหูชีเดก็เช่นปีเนี่ยพากันที่ตากูเลยนั่นเท่านั้นสักครู่เนี่ยเอากูลากเลยก็อินเทอร์เน็ตไลน์เนี่ยเพี้ยเต้าเข้าไปดีถ้าสีวายเจ้าเซิงยังเว้ยมึงกูรอไวไฟไลน์เนี่ยในไลน์ค่าเชียงวิเจ้าต้องงานไปบีรอต้องอะไรหรือที่ตากันนี่ก็เพี้ยไปเลย ยันเวลาตรงนี้ยังได้ไปมาเว้ยพักกันมาอินเทอร์เน็ตไลน์นี่เปลี่ยนตรงกันยาบีเม่ฟงไลน์ที่คุณได้ตัดเพี้ยเดี๋ยวสบายเลยอะไรก็เขียนยังอยู่ที่ตากันจะอุปยอดอะไรก็รอว่าเดลี่โน้ตมีอะไรอะไรมาว่าก็เฟซบุ๊กวันนี้เราคุยกันแค่นี้เนี่ยดูไปเจ้าเนี่ยเราคุยยาวเลยลูกจีเลยลูกจีไปเดลี่ไม่เอาอันบีดีเลยไม่เอาไลน์ไม่ใช่เลยดีมาเราคุยแค่ตมารีไม่เอาด้วยว่า ปกติก็ยังจีอะไรตัวพี่ได้ไหมไลน์ปกติก็ด่านเนี่ยเราจ้ะสิอาณาเต็มปีเดียวนาวอินเทอร์เน็ตไลน์นี่เพี้ยเจ้าแข่งเลยดีตาดีมามันเลยใจมุกมิวเลยป่าวไปเลยนัทเท้านัทสัตว์คุณเนี่ยแสดงบ้ามาเพี้ยเจ้าแข่งปีและขี้เข่งที่อินเทอร์เน็ตไลน์ได้คู่มาต้องรู้ไม่ยากที่บุลูมุกติดตากันนี่ก็เพียวไปเลยยังไงมาคุ้มเสมอมีมาลายคุ้มยี่ห้อกันจังแต่เนี่ยสูงยังอะไรชินีพอสูงยังคุ้มไม่เยอะหรือกับจะมาอีพอร์ตบลูเอชกับเพ
ဒီနေ့ကတော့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 
mah pipari. Jadi tamra yang ada tupian itu tupian jema. Dah anak kat tuh tarik tak kei ini ko Ukraine upah mazum pira. Jadi telu pasi barai. EMX 10 RC yang ini penasih pim leh sura guru. Dan yang kakui ini di macam tu isom suni pula si barai. Ukraine ko di ini beroyang leh sura guru leh. Sini leh mesti yadi bahu. Ukraine tamra Zelensky ni jadi tamra Macron ni fongan ini sengsaga piok kei video naw. Kulu cina lara leh pipari. Launcha, lejang kakwa ye dongs ne, tingga ne, lehenpiet dongwe go Ukraine go pinte ka taupan PKB pipare. Agzadri maro digine miyamaa sanon chemine, so ming agzad paare Premier League poezi ne jang piopya chimare. Sob ten tenet, Nottingham Forest duye poe maro, patamawe ne sekonam ne kegara Forest ka tuni doare, telung teto anengu ne Forest ka anengyashi tobare. Naut Leeds ne West Ham do poe maa, patamawe man Leeds ka poe ngo tuni ukebe me poe pika ni ma penetika ne desin West Ham ga chipa go tumi tkozi tiye chake bare. Di nau West Ham ada dia kau tuin kau bermain Leeds kah pialai cipa kerajaan negosi tiye jaga bari. Teka Aston Villa ne Wolves tu pun mampat mabai sana mili mau Wolves tengah usang kau tuin kau bari. Dia bermain mau Villa kah cipa kau tuin kerajaan tapi negosi tiye jaga bari. Tapi Crystal Palace ne Tottenham Hotspur pun mampat mabai mau bermain mau komisi tiye jaga bari. Dia bermain mau Spurs tengah kau pun kau negosi tuin kau bermain nau Spurs tengah bermain nau tengah kau tuin mili Lego komisi ne naya si tawari. Teka, Manchester United Goldman David De Gea ga sacho te kangwa mo moncho su nai mi itne ma sashi ni bo miyo le ni baare. Ate tongzen ni De Gea ga, mani go na taong satku ni ma Atletico Madrid ka ni paong sashi da ma Goldman ne sa LS Fagu zanga kuyu kheera pi baare. Kabao ma Luka Laza miyazong pi dhaare Goldman tu upi bi dipa ku paong tongzen ko na taongjo yashi ni ra pi baare.
lama zona ma atene sahju tetang kosu malai pipari. Jadi dia kezalam tetang buah gudi ma sesi ni cendiri lalu dahaya kapiwari. Tuha mayunya poinga ya jopang kezal habi. Dini lip sekuna poema tuha gumu piham kakuai tanai bari. Pikir laga Rushful Lucas Shaw Dalot ne flat tu ku mayuga tenit tetang tu ke bari. Takah mayuga Crystal Palace ne England le using gulma atene sekuni Jet Belene. Dudia gulma niya tuha suni muri lew saun ni bari. Newcastle tengah ngacatare Martin Dubrek kane sajuku. Newcastle kap cacale biri nak kulu shampoo ni alai cipare. Batlanga Crystal Palace ne sajuk. Aku nui mak konsum apa cipi. Dia di Premier League sebuah dah pawing zakun yatarale cipare.